ကြီးပါဗျကျွန်တော်တို့ကူသွားနေတဲ့နေရာတော့ဗျာပြောရရင်ဗျာပဲဖြစ်ပါတယ်ဒီကောင်လေးကတန်းငယ်ပဲဖြစ်ပါတန်းငယ်အကမလားမင်းကမလားโอเคကျွန်တော်အဖတ်မပါတဲ့ရုပ်ကိုကြည်ပြီးဆောင်းချောတယ်မလားမချောလဲချောတယ်လှုပ်လိုက်ပဲဟာလို့ဒီကလည်းချင်းလာတယ်ဘာတော့အဲ့ဒါဘာတွေ့ရလဲအဲ့ဒါဟိုဒီငါးတွေမျိုးကဆောက်ဒီလေးတွေကဆိုပြီးကြည်လင်တောက်ပနေရဆိုအနေထားလေးမှာပဲပေါင်နေရောတန်းငယ်ကလို့ရတယ်ရောဒီမှာဗျာအမကျွန်တော်စော်လေးကတင်းကူသွားပြီဗျာတော့လည်းငါကနိုင်တယ်အောင်လို့တို့လေးခေါ်အေးတန်းငယ်လီးပဲရစောက်ကမပြောင်းနေရောဖဲသန်းရောမဖဲသန်းရောโอเคဗျာကျွန်တော်တို့ရောက်နေတဲ့နေရာတော့ရေတကုံလို့ခေါ်ပါတယ်ဗျာကလုံးပါရေတော့ဒါရေတကုံကလုံးပါဗျာဟုတ်ကဲ့ဒါဗျာကျွန်တော်ပြောရရင်ဗျာတချို့တော်သားရမရောက်ဘူးလေရေတကုံလို့ပြောရဟုတ်လားဒါပြောရရင်တချို့တော်သားရမရောက်ဘူးလေရေတကုံလေးပဲဖြစ်ပါတယ်ကျွန်တော်ပြန်တက်တော့မယ်ပေါ့နော်နိုင်တယ်ခဏမိသွားပြီသွားမယ်ရောက်